ကျွန်မဘတ်ဆောင်တွားမဲ့အစီအစဉ်ကတော့နောက်ခတ်မြို့နယ်ထဲမှာရှိတဲ့ဒီနယ်လွတ်တော်ကိုယ်စားလှယ်အမှတ်နှစ်နေရာမှာဝင်ရောက်ရှင်ပြိုင်တွားမဲ့အန်ဆာဆိုင်ရဲ့အရှိမှာရောက်ရှိနေတာဖြစ်ပါတယ်ဒီကိုရောက်ရှိလာရတဲ့အကြောင်းရင်းကတော့လာမယ့်2024ရွှေကောက်ပွဲမှာဒါကြောင့်ဝင်ရောက်ရှင်ပြိုင်တွားရလဲအကယ်၍မဲနိုင်တွားပြီဆိုရင်ဗီဒီယိုလို့ထုတ်ရတဲ့ဘာတွေလောက်ဆောင်တွားမှ
show aje sai mana ka drin thana ka di down khru ba she a yung song na ma ye name pi lo di won yak shin pya yin ya mae di niya le mai set pu ba she ဟုတ်ကဲ့ရှင်ဟမင်္ဂလာပါဟုတ်ကဲ့အမနာမည်ကဒေါ်အိုင်စောစင်ဖြစ်ပါတယ်အမဝင်ရောက်ရှင်ပြန်မဲ့နေမြရတော့အမနဲ့နှံခမ်းမျိုးနေရဲ့အမနဲ့နေမြတို့တော်ကိုဆလဲလောင်းနေရနေဝင်ပြန်ပါပါရှင်ဒီပါတီထက်ပါဘောနော်ဘယ်ခုနှစ်ကဆက်ပြီးတော့ပူပေါင်းပြီးတော့ဆောင်ရွက်ခဲ့လဲပေါ့ဟုတ်ကဲ့အမ2019ခုနှစ်ကတည်းကပါဝင်လှူရှာခဲ့ပါတယ်ဟုတ်ပါတယ်မှာ2020ရွေးကောက်ပွဲမှာဘာကြောင့်ဝင်ရောက်ရှင်ပြိုင်ခဲ့တာလဲဆိုတာလေးတစ်ချက်လောက်ရှင်းပြပေးပါရှင့်ဟုတ်ကဲ့ဟုတ်အမကလည်းဟိုတအားအမျိုးသမီးတယောက်အနေနဲ့ပေါ့နော်တအားအမျိုးသမီးတွေပါဝင်မှုလဲရှိစေချင်တယ်အမျိုးသမီးကဏ္ဍလဲမြင့်တင်ပေးချင်တယ်နောက်ပြီးတော့ဒီအမတို့နှန့်ခမ်းမျိုးကဟိုနေဆက်ဒေတာမျိုးလဲဖြစ်တဲ့အတွက်ဒီမြို့ပေါ်ထက်ဝင်းလံခေါင်ပါတဲ့တောင်ပေါ်ဒေတာတွေမှာဆိုရင်ဟိုပညာရေးကျမ်းမာရေးနဲ့လမ်းပန်းဆက်သွယ်ရေးတွေမှာတော်တော်လေးကိုအားနည်းနေတရတွေ့ရတယ်အဲ့ဒါတွေအမကလွတ်ဆောင်ပေးခြင်းနဲ့သူတို့ကိုကူညီပေးခြင်းနဲ့အတွက်ကြောင့်အခုလိုဝင်ပြန်ပေးဝင်ပြန်ရခြင်းဖြစ်ပါတယ်အမဝင်ရောက်ရှင်ပြိုင်မဲ့နေရာပေါ့နော်မဲဆန္ဒနယ်မှာဆိုရင်မဲဆန္ဒရှင်ဦးရောဘယ်လောက်ရှိလဲပေါ့မဲဆန္ဒရှင်ကကျတော့ကော်မရှင်ကထုတ်ပြန်ခြင်းမရှိသေးတဲ့အတွက်ကြောင့်ပြောလို့မရသေးဘူးရှင်ဟုတ်ဟုတ်ကဲ့ရှင်ဒီလူဦးရေအင်ထောင်စုစင်အပိုင်းဒီမှာရောဘယ်လောက်ရှိလဲပေါ့ဟုတ်ကဲ့အမဒီဝင်ရောက်ရှင်ပြိုင်မဲ့အမှတ်နှစ်နယ်မြေထဲမှာဟိုဟာကျေးရွာအုပ်စုပေါင်းကကျတော့ဟိုဟာပေါ့29အုပ်စုရှိပါတယ်ကျေးရွာပေါင်းကျတော့119ရွာပါ51ရွာကျတော့ပလောင်ရွာပြည်ပြီးတော့ကျန်တာကျတော့တခြားတိုင်းရင်းသားရွာတွေပါရှင်ဟုတ်အကယ်၍2020နိုဝင်ဘာလ10ရက်နေ့မှာကျင်းပသွားမယ့်ရွေးကောက်ပွဲကိုမဲအနိုင်ရရှိသွားမယ်ဆိုရင်ပေါ့နော်ဒီနမ်ခမ်မြို့နယ်ထဲမှာပေါ့နော်အဓိကဘာတွေလိုအပ်ချက်တွေလိုလဲပြီးတော့ဘာတွေလုံဆောင်သားဖို့အစီအစဉ်ရှိလဲရှင်ဟုတ်ကဲ့အမကျတော့ဟိုဘာလဲအခုဟိုဟာဘာလဲ data ဖွင့်ပြိုးတိုးတက်ရေး TMP ကိုတို့မဲပေးဆိုတဲ့ဆောင်ပုံနဲ့အညီပေါ့နော်အမတို့ဒီနမ်ခမ်မြို့ရဲ့ data ဖွင့်ပြိုးတိုးတက်ရေးကိုအဓိကဦးစားပေးလုပ်ပေးချင်ပါတယ်လို့အဓိကအဲ့ဒါထဲမှာမှာဟိုပညာရေးနဲ့ကျန်းမာရေးလမ်းပန်းဆက်သွယ်ရေးပေါ့နော်အဲ့ဒီကဏ္ဍတုံးကိုအဓိကလုပ်ပေးချင်ပါတယ်ဟုတ်ဟုတ်ကဲ့ရှင့်ဒီအခုအမပြောဒီပညာရေးကျန်းမာရေးပေါ့နော်ဒီလမ်းပန်းဆက်သွယ်ရေးကပြောဆိုသွားပါတယ်အဲ့ဒီထဲမှာပေါ့နော်အဓိကအရေးကြီးတဲ့လက်တလောပေါ့နော်ဖြည့်ရှင်ရမယ့်အရာတွေရောဘယ်ဟာဖြစ်နိုင်မလဲပေါ့ဟုတ်အဓိကလက်တလောကတော့လမ်းပန်းဆက်သွယ်ရေးထင်ပါတယ်ရှင်ဘာဖြစ်လို့လဲဆိုတော့အခုဒီကျမတို့စီယုံရေးတွားနေတဲ့အချိန်မှာလမ်းပန်းဆက်သွယ်ရေးတော်တော်လေးရောခက်ခဲဖြစ်နေလို့ပါရှင်ဟုတ်ဟုတ်ကဲ့ရှင့်ဒီလမ်းပန်းဆက်သွယ်ရေးမကောင်းတဲ့အနေထားတွေရောအမပြောတာပေါ့နော်အဲ့ဒီထဲမှာဆိုရင်ဘယ်ကျေးရွာဘယ်အုပ်စုတွေမှာအဓိကအဲ့လိုမျိုးရံပတ်ဆက်တရေးတွေမကောင်းတဲ့အနေထားတွေကြောင့်တွေ့ရလဲရှင့်ဟုတ်ကဲ့အခုတလောင်းကကျမတို့ဒီစီယုံရေးသွားတဲ့ဒီနောင်အောင်ရွာတို့ဘာတို့ဆိုရှိတဲ့တော်တော်များများပေါ့နော်အဲ့ဒီရွာတွေဆိုကမ်းပြောနေဆိုင်ကလေးသွားလို့အဆင်မပြေတဲ့ရွာတွေရှိရဲ့အဲ့ဒီရွာတွေဆိုကျမတို့ကလမ်းလျှောက်ပြီးသွားရတဲ့ရွာတွေရှိရဲ့ပေါ့နော်အဲ့ဒါကြောင့်ဒီလမ်းပတ်ဆက်တရေးကိုလည်းအဓိကထားလုပ်ပေးချင်ပါတယ်ဟုတ်ကဲ့ရှင့်ဒီအကရွေး2020မှာအနိုင်ရရှိသွားမယ်လှုပ်ဆောင်တွားတဲ့အနေထားတွေလှုပ်ဆောင်သွားမယ်ဆိုတော့ဒီပြည်သူလူထုအတွက်ပေါ့နော်ဘလောက်ထိတိုးတက်သွားလိမ့်မယ်လို့မျှော်လင့်ထားလဲပေါ့ဟုတ်ကဲ့ဘလောက်ထိတိုးတက်သွားမယ်လို့မျှော်လင့်လဲဆိုတော့ဟိုအမကဒီနန်ခမ်းမျိုးရဲ့ data ဖွင့်ပြီးတိတက်ပို့တိုးတက်စေချင်တယ်ပို့တိုးတက်အောင်လဲကိုစွမ်းတလောက်ညံစွမ်းတလောက်အတက်နိုင်ဆုံးကြိုးစားတေးကြိုးစားသွားပါမယ်လို့ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ရှင့်ဒီအခုပေါ့နော်မဲဆန္ဒရှင်ဒီနေရာမှာပေါ့နော်ကုတူတယောက်အနေနဲ့ဗာများထပ်ပြေးပြီးတော့ပြောချင်လဲရှင့်ဟုတ်ကဲ့ဟို data ဖွင့်ပြီးတိုးတက်ရေး TMB ကိုတို့မဲ့ပေးဆိုတဲ့အဲဟို data ဖွင့်ပြီးတိတက်ပို့ပြီးဖွင့်ပြီးတိုးတက်အောင်လို့ TMB ကိုမဲ့ပေးကြပါလို့ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရှင့်ဟုတ်ကဲ့အမကျေးဇူးတင်တယ်အမဟုတ်ဟုတ်ကဲ့ဒါကြတော့ပြည်내နှစ်နေရာမှာဝင်ရောက်ရှင်ပြိုင်တွားမဲ့လွှတ်တော်ကိုယ်စားလောင်ဒိုအိုင်စစိန်ကိုမေးမြန်းထားတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီနောက်ထပ်မျိုးနယ်ထက်မှာဆိုရင် TNP တောင်ပလောင်မျိုးသားပါတီကိုစားဝင်ရောက်ရှင်ပြိုင်တွားမဲ့လွှတ်တော်ကိုယ်စားကြတော့ပြည်သူလွှတ်တော်နေရာမှာဦးထွန်းကျော်ကဝင်ရောက်ရှင်ပြိုင်ပြီးတော့ပြည်내တစ်နေရာမှာဝင်ရောက်ရှင်ပြိုင်တွားမဲ့လွှတ်တော်ကိုယ်စားလောင်ကတော့ဦးအိမ်မောင်ကဝင်ရောက်ရှင်ပြိုင်တွားမှာဖြစ်ပြီးပြည်내နှစ်နေရာမှာဝင်ရောက်ရှင်ပြိုင်တွားမဲ့လှုပ်တော်ကိုယ်စားလှယ်လောင်းကတော့ဒေါ်အိုင်စောစိန်ကဝင်ရောက်ရှင်ပြိုင်တွားမှာဖြစ်ပါတယ်။ဟုတ်ကဲ့နောက်တခြားပါတီတွေမှာလည်းဝင်ရောက်ရှင်ပြိုင်တွားမဲ့လှုပ်တော်ကိုယ်စားလှယ်လောင်းတွေကိုမြင်းမြန်တို့အစီအစဉ်ရှိတာကြောင့်မို့
sang miao jishu pole kai ko chi ma le shin jisu a nyai de ma le